နေရာများမှာမေခွန်းမေးမြန်းပေးပါရန်နဲ့ချင်းပြည်နယ်ဆိုရအဖွဲ့တာဝန်ရှိသူများကပြန်လည်ဖြေကြားပေးပါရန်လေးစားစွာပန်ကြားပါရရှင်အားလုံးမင်္ဂလာပါကျွန်တော်ကတော့ချင်းပြည်နယ်နေဖို့ပဲ Development Officer လိုက်ဖို့ထမ်းရှာတယ်ကျွန်တော်ချင်းပြည်နယ်နေဖို့အဖွဲ့ဝင်16ဖွဲ့ရဲ့မိခွန်းလေးတွေကိုကျွန်တော်ကနေတင်ပြမိတော့မှာဖြစ်ပါတယ်ကျွန်တော်သက်ဆိုင်ရာမီဒီယာကိုကျွန်တော်ဖိတ်ခေါ်ပြီးတော့နေမှာဖြစ်ပါတယ်နံပါတ်1ဒီဖလန်လိုက်ပါစီဒီဆောင်မဲ့ကိစ္စအကြောင်းကိုဒီဖလိုင်းကနေသက်ဆိုင်ရာဒီဌာနကိုဒီဖိတ်ခေါ်ပါရောအားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့စလိုက်ကေဖြစ်ပါတယ်ကျွန်တော်ကဖလိုင်းမရှိတဲ့ချင်းရဟန်ကိုစာမင်းမှာဖြစ်ပါတယ်လိုက်ပါမှာ3ဘီလီယံကျော်ကုန်ကျခံပြီးဒုတိယဆယ်ဒီဆောက်နေတဲ့အကြောင်းမီဒီယာတွေကိုရှင်းပြပြီးဖို့မေးလိုပါတယ်ပထမဆယ်က5ဘီလီယံကျော်နဲ့ဒီပြီးဝရေးစီမံကိန်းမပြီးတဲ့ခင်မှာဒုတိယဆယ်ကဘာတွက်လဲပေါ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ရှင်းပြတဲ့ရဲ့အနေထားကျွန်တော်ဒီရှားပါမှုကဒီရကမှာကျုံရပါတယ်သူတပည့်လူကြီးတူးလာတဲ့ဟာခါမြို့လိုဟာမျိုးဖလားမြို့လိုဟာမျိုးမှာဒီလိုအပ်ချက်အများကြီးရှိသလိုကျွန်တော်တို့ဒီရင်းမြစ်ဒီရရှိနိုင်တဲ့ဒီထွက်တွေကလည်းကျွန်တော်တို့လုံလောက်မပေးနိုင်ကြဘူးတွေ့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့နိုင်ငံတော်အကြီးအကဲများရဲ့ခရီးစဉ်မှာလမ်းညွှန်ချက်များအရအခါရည်ပေးနဲ့ဒီဖလမ်းရည်ပေးကိုရည်ရွယ်ပြီးတော့ဒီလိုက်ပါဒုတိယတက်မှုဆောင်ရွက်ဖို့စီစဉ်ဆောင်ရွက်ထားတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီလိုက်ပါဒေတာစီမှုတော်ဒေတာအမျိုးသားဥယျာဉ်ဖြစ်ဖို့အတွက်ဒီဟာတာယာလပရေးနဲ့စိမန်စုပြီးရေးကိုဒီရွယ်ပြီးတော့ဆောင်ရွက်ရတာဖြစ်တဲ့အကြောင်းဒီစားစွာပြန်ကြားပါတယ်ဒုတိယမိခွန်းကတော့တိတိဇေတီဆောင်မဲ့ကိစ္စဖြစ်ပါတယ်အားလုံးမင်္ဂလာပါကျွန်တော်ကတော့ချင်းကြံတဲ့ဒီဌာနကဗတ်တော့ပြန်ဖြစ်ပါတယ်ကျွန်တော်ဇော်ရဲကေဒီဌာနကိုတော့ကျွန်တော်လူမြတ်မှာဖြစ်ပါတယ်ဒီတင်စေတွေတော့စောက်မလဲဆိုတာဇော်ရဲကေဒီဌာနရဲ့ကိုစားပါဒီချင်ပါတယ်ကျွန်တော်တို့ဒီတိတိဈေးကိုစောက်ဖို့အတွက်ကျွန်တော်တို့ developer များကိုခေါ်ယူခဲ့ပါတယ်ကျွန်တော်တို့ချစ်ပင်စီပီသားရဲ့အဖွဲ့ရဲ့အမိန့်ကြော်ညာစာအမှတ်303တင်နေဆောင်2018နဲ့ကျွန်တော်တို့2018ဇူလိုင်လ16ရက်နေ့မှာခေါ်ခဲ့ပါတယ်ကြည်ကြပြများလေးကြော်ညာတဲ့အချိန်မှာဒီ CPC နဲ့ GDG ကုမ္ပဏီတစ်ခုကပါဝင်တာဖြစ်ပါတယ်အဲ့ဒီကုမ္ပဏီအနေနဲ့ဒီချစ်ပင်ရဲ့ဒီတီးတိမ်နဲ့ကျွန်တော်တို့ဟာခါဖလန်အဲ့ဒီနေရာမှာဆောက်ဖို့ကျွန်တော်တို့ချစ်ပင်နဲ့ဆွာဖွင့်နေတဲ့အတီးပြပြီးဖြစ်ပါတယ်ဆိုတီးတိမ်ဈေးကိုကျွန်တော် street structure နဲ့သုံးထပ်ဆောက်မှာဖြစ်ပြီးတော့ခမန်းကြီးတို့ရင်းနှီးမြှုပ်နှံမှုတန်း800နဲ့ဆောက်ဖို့ရထားပါတယ်အခုလက်ရှိမှာတို့ကုမ္ပဏီတွေနဲ့ဒီဟာခါမြို့ပေါ်မှာဒီကာကြီးကွင်း express ကွင်းနဲ့ကုန်းကာကြီးကွင်းလုပ်နေတာကိုအခုလကုန်မှာလက်ဆက်တက်မှာဖြစ်ပါတယ်အဲ့ဒါပြီးတာနဲ့ဒီစက်တင်ဘာလမှာတို့လုပ်ငန်းစတင်ဆောင်ရွက်မှာဖြစ်ပြီးတော့လုပ်ငန်းဆောင်ရွက်ချိန်တစ်နှစ်ကြာမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်